ยาสกันตัดยานีปฐมาชิงโกนโมตัตตะตงจิงจุสุตโรหิสัตติงจาบาสุพยานโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะโอกาตะโอกาตะโอกาตะบุญโนจิโรมุตโตมิสวาภยาวิโรโรติตันตยาสัสสัมมายะคุเชนทิโลภะตยาไนสัตติอะระยะโทสะตยาไนสัตติอะระยะโมหะตยาไนสัตติอะระยะพยาตยาตังกายรณามิตุบาลิมิวาสยาตมะเจสุชินญาโรปอไนกายกันวสีกันมโนกันตบะโดตะขะไถนโตปิตุชิชะวากุงอิโทปิตุติมะกังจุโหตาสังฑัพพาวิโทปิตุโกนาคาสังสีนัยโดมะติกังคุณุจาวาญังตังบันวินชะกะโรวาหิชินทยาศีลตมันติปัญญาอาภิอเมียซงผิดโตพยายรณะอเมียซงผิดโตตยายรณะอเมียซงผิดโตตังกังยรณะอียรณะมะ3บาโตโกโยเตมญโนละอองโมยวะชีโคปุสุภุญโญมังสุกโรจายาโตအကိစ္စကာရဝပဏမကောင်းမှုကုသိုလ်ကံစေရဏံတို့ကြောင့်အလုံးသောဤယောဂီတို့စဉ်ပေါင်းတို့သည်ချမ်းမာခြင်းရှမ်းသာခြင်းယောဂဗယတွေကင်ဝေးခြင်းစီးပွားဥစ္စာတွေတိုးတက်ခြင်းဘုံကံတွေကြီးမားခြင်းတို့နှင့်ပြည့်စုံပြီးတော့ဤဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထိုးထွင်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။ဆရာတော်ဘုရားပေးတော်ဆုံးနည်းစင်ရပါလို့ရှင်ဘုရား။ဘဟံဗန္တိ ဘဟံဗန္တိ သိတရဏိနာတဟ သိတရဏိနာတဟ နဝေကသမ္ပန္နကတံ နဝေကသမ္ပန္နကတံ ဥပောတ္တသီလံ ဥပောတ္တသီလံ ဓမ္မံယာစာမိ ဓမ္မံသာမိအနောဂဟံကတဝါအနောဂဟံကတဝါသီလံဒေထသီလံဒေထဝေဘန္တိဝေဘန္တိယမဟံဝဒာမိတံဝဒေထအမဗန္တိပါရှင်ဘုရားနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘ
ภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะโอฑันตะระณะกิสสามิธัมมันตะระณะกิสสามิสังฆันตะระณะกิสสามิโอฑันตะระณะกิสสามิธัมมันตะระณะกิสสามิสังฆันตะระณะกิสสามิทุติยัมปิพุทธันตะระณะกิสสามิทุติยัมปิธัมมันตะระณะกิสสามิทุติยัมปิสังฆันตะระณะกิสสามิทุติยัมปิพุทธันตะระณะกิสสามิทุติยัมปิธัมมันตะระณะกิสสามิทุติยัมปิสังฆันตะระณะกิสสามิตติยัมปิพุทธันตะระณะกิสสามิตติยัมปิธัมมันตะระณะกิสสามิตติยัมปิสังฆันตะระณะกิสสามิตติยัมปิพุทธันตะระณะกิสสามิตติยัมปิธัมมันตะระณะกิสสามิตติยัมปิสังฆันตะระณะกิสสามิติตะระณะกะหะนังปะริบุงนังอัมมาปะริภาชิญพะยาปานาติปานาติปาตาเวรามณีไตกาปะรันตมาริยามิอะเถนะทานาเวรามณีไตกาปะรันตมาริยามิอะภัมมสริยาเวรามณีไตกาปะรันตมาริยามิมุทาวาระเวรามณีไตกาปะรันตมาริยามิทุรามิระยะมิสาปมาระธานาเวรามณีไตกาปะรันตมาริยามิวิกาลโภสนาเวรามณีไตกาปะรันตมาริยามิเนสากีตาวาริตาวิตุกะรัตนะมาลากันนะวิเลปนะทารณะปันธนะวิบูตนะทานาเวรามณีไตกาปะรันตมาริยามิโอสาทยนะมหาทยนะเวรามณีไตกาปะรันตมาริยามิยิฐาตหะกะเตนะสีฏาตาตัพพบาณะพุทเธตุปะริฏวาวิหารณะตมาริยามิอัปปมันเตนะทีลังตัมปาทิฏฐาอัมมาปันนิบาศิพะยาสรณกงตรงบ้านเนี่ยกว่าบ้านดีละขันยูสอดดีปีเรียขามาพมรดิกนี้เบ็ดดาภาวนาเบ็ดดากรรมฌานพี่ชีกันตมันดีตีทองจำมาพิบาร์เลยดาเจ้ายกิโรไม่มีโรเส้นปีเรียขันดาโกอิริยาปกโกอยู่เมตตาภาวนาเมตตากรรมฐานสีพียงบัวมะแม่ปกโกเยติยะแม่อิงกา20ชื่อสิเยปฐมตะเชก็တော့ตะโลกะลงมาရှိတယ်ตระวาတွေကိုမိမိရဲ့မိဘမိမိရဲ့သာသမီးခေတ္တနှလုံးသွင်းနိုင်ရဒုတိယတစ်ချက်ကတော့ကိုချင်းစာစိတ်ထားရမယ်ဒါဖြင့်တလောကလုံးမှာရှိတဲ့လူသားတွေကိုတရားဝါတွေကိုတရိစ္ဆာန်တွေကိုဘလို့လို့ကိုယ့်ရဲ့သာသမီခေတ္တကိုယ့်ရဲ့မိဘခေတ္တထားနိုင်မလဲတကယ်တော့ယောဂီတို့အတိတ်ဘဝတန်တရာရေတွက်မရအောင်ယောဂီတို့ဘဝတွေဖြစ်ပြီးပြီအဲ့ဒီဘဝတွေမှာတောဇတ်ဖူးတဲ့မိဘဆိုတာရှိတယ်သာသမီဆိုတာရှိအဲ့ဒီမိဘသာသမီတွေအားလုံးဒီနိဗ္ဗာန်တော့မရောက်သေးဘူးကိုယ်တော်တန်တရားထိမှကျင်လေတုံးဆိုတော့ရောက်ရင်လေတူတလေတော့ရှိမှန်ပေါ့နည်းနည်းပါးပါးတော့ရှိနိုင်တာပေါ့ဒါပေမဲ့ကိုယ်စီကိုယ်ရခိုင်နှုံးဒီတန်တရားထိမှကိုယ်လိုသူ့လိုပဲကျင်လေနေတုံးကျင်လေနေတဲ့ဆိုတော့အဲ့ဓာတွေအဲ့ဒီလူတွေဘယ်နိုင်ငံဘယ်ကမ္ဘာမှာသွားကျင်လေနေတယ်ထင်တယ်လေပြောရရင်ကိုယ်လိုပဲဟောဒီကမ္ဘာမှာလူဖြစ်လေတရိစ္ဆာန်ဖြစ်လေနတ်ဖြစ်လေဒီလိုပဲကျင်လေနေကြဒ
ဒါဆိုရင်ယောဂီတော်ဘသူကိုပဲကြည့်ကြည့်လမ်းမှာတွေ့တဲ့လူတွေရောက်လက်ညှိုးထုတ်ပြီးတော့သူကိုဖျားသူလေးပဲတကုသောဘဝကမိဘသို့မဟုတ်သာသမီတော်စားဖူးလိမ့်မယ်တဲ့ကိုဘိနာကထိုင်နေတဲ့ပုဂ္ဂိုလ်ကလည်းပဲတချိန်သောတကုကုသောဘဝတုန်းကမိမိရဲ့မိဘသာသမီတော်စားဖူးလိမ့်မယ်ဒါဖြင့်ရေတွဲမရနိုင်သောဘဝပေါင်းမြောက်များစွာကျင်လေပြီးပြီဖြစ်တဲ့အတွက်ကြောင့်မစုံဘူးတဲ့မကျင်လေဘူးတဲ့သူဆိုတာမရှိတော့ဘူးတဲ့ဘုံတော်အမြဲတမ်းပေးနေတဲ့ဥပမာတစ်ခုရှိပါခဲလုံးကြီးကိုအပုံကြီးတစ်ပုံပုံထားတစ်ကျင်းလောက်ပုံထားလူတစ်ယောက်ဖဲနှစ်ယောက်ဖဲလောက်တစ်ပုံပေါ့အဲ့ဒီမှာဂေလွန်အလုံးကြီးတလွန်းကိုတော့ဆေးလေးတုတ်တာအနီရောင်လေးပြီးတော့အဲ့ဒီဂေလွန်နဲ့အတူတကွငါးလုံးကောက်ပြီးတော့တဇုစုပြီးရင်ပြန်အဲ့ဒီကြံတဲ့လေးလုံးကိုတော့အပြာရောင်လေးတုတ်တယ်မှတ်သားပေါ့ပြီးရင်အဲ့ဒီဂေလွန်ကြီးပုံမှာပြန်ရိုးထည့်ပြီးပြန်မှွေပြီးရင်အဲ့ဒီအနီရောင်နဲ့အနားမှာရှိတဲ့ငါးလုံးလေးလုံးကိုကောက်တဇုပြန်စုပြန်အရည်လုံကိုစေတော့အဲ့လိုအဲ့လိုပေါင်းအကျဉ်းပေါင်းတန်းသိန်းဗတိထိတာထောက်လိုက်မှွေလိုက်ထောက်လိုက်မှွေလိုက်လောက်လိုက်ရင်အပြာရောင်ဆေးမတော့ဘူးတဲ့ဂေလုံးဆိုတာရှိမှာမဟုတ်တော့ဒါဆိုရင်သိရတဲ့အနီရောင်နဲ့မဆက်စပ်ဘူးတဲ့ဂေလုံးမရှိတော့ဘူးအကျဉ်းပေါင်းမြောက်များစွာလောက်လိုက်ရင်ဂေလုံးတိုင်းကတော့အပြာရောင်ဖြစ်ကုန်မှာပဲအဲ့ဒီလိုပဲဘုန်းဘုန်းတို့ယောဂီတို့ဘဝတန်တရားကျင်လေလိုက်တာဘလောက်များပြီလေဘလောက်များသွားပြီလေဘုရားကအဲ့ဒါကိုမြင်လို့ဒေဝတာကိုရာဟုလာနဲ့အတူတူစိတ်ထားနိုင်တာရာဟုလာဆိုတာဘုရားရဲ့သားပဲဒေဝရဆိုတာတစ်ဖက်မှာဘုရားရဲ့ယံသူဘုံဘုံတို့ယောဂီတို့အနေနဲ့ကြည့်ရင်ဘုရားရဲ့ယံသူပေါ့ဒါပေမဲ့ဘုရားရှင်ကရာဟုလာနဲ့ဒေဝရအတူတူပဲကိုယ်အနေနဲ့တော့စဉ်းစားလို့မရဘူးဘလို့တူတာပါလဲတကယ်ကဒါအနည်းငယ်စဉ်းစားကြည့်ဒါဘုရားရဲ့မဟာကရုဏတော်မဟာကရုဏာဉာဏ်တော်ကိုအပြည့်အဝမဖုံးလုံးပါဘူးကိုအနည်းငယ်စဉ်းစားကြည့်တာတော့မှအိုးဟုတ်သားပြီတလောကလုံးမှာရှိတဲ့တရားဝါတွေဟာငါတို့ရဲ့မိဘငါတို့ရဲ့သံသမီးဆိုရင်နောက်ဆုံးမုန်တိနေရင်လေကိုယ့်ရဲ့မိဘကိုယ့်ရဲ့သံသမီးဒေါသဖြစ်ရင်လေကိုယ့်ရဲ့မိဘကိုယ့်ရဲ့သံသမီးနောက်ဆုံးဒေါသဖြစ်ရင်တော့မှမိဘကသံသမီးကိုဒေါသဖြစ်တဲ့အဆင့်ပဲဖြစ်ရယံသူတူတယောက်ကိုဒေါသဖြစ်တယ်လို့မျိုးမဖြစ်ရ။ဒါဆိုရင်ယောဂီတို့တလောကလုံးမှာရှိတဲ့တရားဝါတွေအလုံးသည်အိုးတချိန်တုန်းကငါတို့ရဲ့မိဘငါတို့ရဲ့သားသမီးပါယောလာလို့အဲ့ဒီလိုအာယုံပြုတ်လိုက်ပါ။ကိုအဲ့ဒါကိုအရင်လေ့ကျင့်အဲ့ဒါကိုရပြီဆိုရင်ကိုပဲမေတ္တာကတော်တော်လေးအဆင်ပြေနေပြီဗျာဘသူမှတစိမ့်မရှိဘူးယံသူမရှိဘူးရှ िख င်လက်ပါတယ်ဆိုတော့မခွဲခွာခြင်းဘူးဆိုတော့မိဖသားသမီးယခုပြန်တွေ့နေလက်ဆွေနှုတ်ဆက်လေဘာဖြစ်လို့တယောက်နဲ့တယောက်စောင်းမြောင်းနေမှာလဲတူကိုတူဘာဖြစ်လို့ထိခိုက်စေခြင်းနာလဲမင်းသေးပါစေဆိုလေဘသူမှမသေးဘူးကိုယ့်ရဲ့မိဖကိုယ့်ရဲ့သားသမီးပဲသေးမှာဒါဖြင့်ပဉ္စနန္တရိယကံထိုက်မလားလို့မေးရင်ဘဝရှားသွားတဲ့အတွက်ကြောင့်ပဉ္စနန္တရိယကံတော့မထိုက်တော့ပဉ္စနန္တရိယကံရဲ့ limitation က only one life တဘဝပဲယူတာအတိတ်ဘဝတွေကတစုံတဦးတည်ဆရာသမားဖြစ်ခင်းမှာပဲနောက်ဘဝမှာအဲ့ဒီဇေယသမဂ္ဂိုလ်တတ်မိရင်ပဉ္စနန္တရိယကံတော့မထိုက်တော့ဘူးပေါ့ဇေယဆိုတာတဘဝဘေးကိုမိဖဆိုတာတဘဝဘေးကို
ဒါပေမဲ့ယောဂီတို့တလောကလုံးမှာရှိတဲ့တရားဝါတွေကတော့အားလုံးဒီတစ်ချိန်တုန်းကမိဘတစ်ချိန်တုန်းကသားသမီးတွေဆိုတာသိချာလေးအာယုံပြုလိုက်တစိမ့်မရှိယန္တုမရှိတစိမ့်မရှိဘူးယန္တုမရှိဘူးအားလုံးဟာမိဘသားသမီးအဲ့ဒါလေးကိုသိချလေးနှလုံးသွင်းကြည့်အရင်ထိုင်မှရင်မျက်လုံးလေးကိုဖွင့်ထရှိရှိသမျှမြင်မြင်သမျှအလုံးဟာမိဘသားသမီးတဝူတရားကဘလောက်များဆိုးရွားနေပါစေမေတ္တာရှိတဲ့ပုဂ္ဂိုလ်ကသူ့ကိုသေးစေလိုတဲ့စိတ်မရှိယောဂီတို့ရဲ့သားသမီးဆိုးရွားတဲ့သားသမီးတွေလည်းရှိကြမှာပဲတချို့တွေခံအဲ့ဒီသားသမီးကိုလိန်မစေခြင်းတလားသေးစေခြင်းတလားယောဂီတို့စဉ်းစားလိမ္မာစေခြင်းတာပဲရှိတယ်ဘလောက်ပဲဆိုးရွားနေပါစေဩငါသားအန္တရာယ်ကင်းပါစေငါသမီးအန္တရာယ်ကင်းပါစေအသိဉာဏ်တွေရပါစေလိမ္မာပါစေဒါပဲဆုတောင်းတာဒါကြောင့်တခါတခါယောဂီတို့အရိယာသူတို့ခေါင်းတို့ရဲ့စိတ်ကိုကိုယ်စိတ်နဲ့နှိုင်းပြီးတော့ကိုယ်လိုသလိုမပါရာခေါင်းလားဆိုပြီးတော့အပြစ်သွားပြောလို့မရစိတ်ရှင်းမတူဘူးခံယူချက်ချင်းမတူအဲ့ဒီလိုမေတ္တာနဲ့နေတဲ့စိတ်ကိုယောဂီတို့ကငါဖက်ပါပါဆိုလို့သွားပြောလို့မရဘူးဆွမ်းငါယုံပဲရှိမှာပဲပါလို့တော့မရဒေါသဘယ်လိုလို့ထွက်မတော့မပါလို့ဆွမ်းမပို့ရင်လေဆွမ်းမစားရယုံပဲရှိတာလူတယောက်ကိုဒေါသထွက်လိုက်ပါရှင်ဘုရားဆိုလို့တော့မဖြစ်တော့ဒီမေတ္တာစိတ်နဲ့နေတာလေကိုယ့်ရဲ့သားသမီးကိုမိဖကကိုယ်ပဲအသေးခံပဲသားသမီးတော့ဒုက္ခမရောက်စေလို့ဘူးလေဒါလူလောကမှာတော့ဒီစိတ်တွေရှိကြသေးတာပဲအားကြောင့်အရာရာကိုကိုယ်စိတ်နဲ့နှိုင်းလို့လေမရစိတ်နေစိတ်ထားကဘလို့ပြောင်းသွားတာလဲဆိုတာရှိသေးတယ်ဒါကြောင့်ယောဂီတို့သေချာလေးနှလုံးသွင်းကြည့်ရှိသမျှတရဝလူယောနာယောတရိစ္ဆာန်ယောပိတ္တာတွေယောငရေပြင်းမှရှိနေတဲ့တရဝတွေငရေသားတွေယောဩ31ဘုံရှိသမျှတရဝရေအလုံးဟာယောဂီတို့ရဲ့မိဘယောဂီတို့ရဲ့သားသမီးယောဂီတို့ရဲ့မိဘယောဂီတို့ရဲ့သားသမီးဘုံဘုရားကတော့ရှိသမျှလူတွေအလုံးကိုသားသမီးပဲမြင်အလောကလုံးမှာကိုကဆရာကြီးပေါ့မိဘဆိုတော့ကျန်တဲ့လူတွေအားလုံးသားသမီးတွေဒီလူတွေလမ်းမှန်တော့ရောက်ကြပါစေအားလုံးလူမှုရေးစည်းဝါးရေးပညာရေးအဆင်ပြေကြပါစေအဲ့ဒီလိုပဲစိတ်ရှိငါကဘာလူရင်ကောင်းမှဘယ်လိုတော့မတွေးဖြစ်
ก็ด้านตรงนี้โอ้ดูอ่ะดูเส้นบีบีอ่ะลูลายเลเวเอไลโซไลโซโซเรเนียมก็ด้านตรงนี้กูโดยาอังโลมีพากะกะเลโกก็ด้านยี่พ่อโมก็ด่าเลยลูไลโลบิโอเรชิมามีพากะเสกกะบลูชิดเลยงาด้านเลยเจ้ามาฉันดาบาเซงาตมีเลเจ้ามาฉันดาบาเซกุโดยาบาเซดีไซเวชิยะคุเลเวพ่อโมดอกะไลโซโซเรชิมาไอ้ดิไซเวชิบาเดงายะเห็นปิโยโซเรไซตะคามาไม่ชิบาอูเอกุโดยาอองโลกายไลโซจาสกาโรပြောခြင်းมาပြောเมดาใบแม้ไซเทมันโดโอ้ตรุเรมิกุโดเรยาจาโลอองเมียนจาบาซิจีบัวจาบาซิเตียดุเตียเมียนยาจาบาซิดีไซกะเลเวชิโยกิโรชิตะเมียปิสีพุงยิจองหลุเมโซยันพ่อโมโดกะเล่มะคันโมอะเย็นกะตะโจดะกาอี้ดิจองบูดิตรุอะลงลงปิโรสุทาเดပိဿံနေတပည့်တော်ဗန်ထဲမှာဇုတ်ထားတာဘယ်လောက်ရှိတယ်အဲ့ဒါအရှင်ဘုရားအကုန်လူပဲဖျားသူတို့ကလည်းပွန့်ပွန့်လဲလဲဘုံဘုကပြန်ပြောတယ်အဲ့ဒါဆိုဘုံဘုံလက်မခံဘူးအဲ့ဒါဆိုရင်တော့တခါကြီးလက်မခံဘူးဘာဖြစ်လို့ကိုယ့်ရဲ့သားသမီးမှာအလုံးကုန်သွားရင်သူ့မှာပင်ပင်ပန်းပန်းပြန်ပြီးတော့ရှာဖွေရသူတို့လက်မခံနိုင်ဘူးဒီမှာလဲအသေးအတန်တခါလေးလိုအပ်နေတာလည်းမဟုတ်ဘူးเจ้าว่ากูไม่สอนเลยนอกสอนเลยย่าราเป็นตะโบกะไอ้นี่โลใส่เบยชีบาเลยถ้าอย่างยกอีโรเลยไอ้นี่โลใส่ตะโบท้าผิดละอ๋อถ้าใส่ก็มิตรดาเนี่ยนิจินท้าเย็นผิดที่มาเลยตะโชดกะมาเลยส่วนไพศาลเนี่ยอมยายีกงจักขันพี่တော့เจ้าเนี่ยสอนจาตามมาဆိုရင်ဝမ်းတာရမှာဘုံဘကဝမ်းမတာကိုလိုက်လိုက်တားနေဒီလောက်ပိဿံကုံလည်းတော်ပြီမဆောင်နဲ့ဒီလောက်မလုံနဲ့ဒီလိုမလုံနဲ့ကြောင်းလည်းဖြစ်ရင်ပြီးပြီတော်ပြီတော်ပြီတိတ်မရှင်းနဲ့အကြည့်ကြည့်မလုံနဲ့အဲ့ရတရားစားလေးအတွက်ဒီလောက်ခံခံညာညာကြီးမလုံနဲ့ဘုံဘကပဲလိုက်တားနေဘာဖြစ်လို့ကိုယ်သားသမီးတွေပင်ပင်ပန်းပန်းရှာဖွေထားတဲ့ပစ္စည်းဥစ္စာတို့မလိုအပ်တဲ့နေရာတွေမှာအရန်ကြီးကုံသွားမှာဆိုလို့တို့ဘုံဘုရောစိတ်ကတော့ဒီလိုပဲထားတယ်ကုသိုလ်ရတာတော့ကုသိုလ်ရတာပေါ့ဒါကြောင့်ယောဂီတို့မေတ္တာစိတ်အပြည့်ရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအလုံးကိုယ့်ရဲ့မိဖကိုယ့်ရဲ့သားသမီးလို့ဖြစ်သွားတဲ့အတွက်ကြောင့်အလုံးဟာမေတ္တာနဲ့ပဲဖြစ်သွားပြောတယ်ဆိုတယ်ဆိုရင်လည်းပဲကိုယ့်ရဲ့သားသမီးကိုမိဖကစူဆဲတယ်စူဆဲတဲ့အဆင့်လောက်ပဲဖြစ်သွားဒါကြောင့်ယောဂီတို့တလောကလုံးကိုတွေးကြည့်လိုက်။အိုးဒါတရားတစ်ချိန်တုန်းကငန်တော်ရဲ့မိဖငန်တော်ရဲ့သားသမီးပါရောလားသူတို့တထွေကျမ်းမာလို့ရှမ်းသာကြပါစေလို့နှလုံးသွင်းကြည့်သူတို့တို့ကျမ်းမာလို့ရှမ်းသာကြပါစေယောဂါတွေကင်းဝေးလို့စီးပွားတွေတိုးတက်နိုင်ကြပါစေဘုံကံတွေကြီးမားလို့သစ္စာတရားများသိမြင်နိုင်ကြပါစေအလုံးကျန်းမာလို့ရှမ်းသာကြပါစေ။လောဉ္စန္ဒပြေဝနိုင်ကြပါစေ။လောဉ္စန္ဒပြေဝပြီးတော့အမှန်တရားကိုလည်းသိမြင်နိုင်ကြပါစေ။တလောကလုံးကိုပဲအာယုံပြုကြည့်လိုက်။အလုံးကိုယ့်ရဲ့မိဖတဲ့သားသမီးတွေလောကကြီးမှာဘသူနဲ့နေတယ်လဲလို့မေးရင်ကိုယ့်ရဲ့မိသားစုတွေနဲ့နေရဘသူတွေနဲ့လာပြီးတော့တရားစခန်းဝင်ရတဲ့လို့မေးရင်ဟာငါဒီကနေ့တော်တော်ကံကောင်းတယ်အတိတ်ဘဝတုန်းကငါရဲ့မိဖတဲ့သားသမီးတွေနဲ့ငါအတူတူတရားစခန်းဝင်ကြရတာ
เจ้ามาရှိတဲ့ပုဂ္ဂိုလ်တွေကလည်းကိုယ့်ရဲ့မိဖတဲ့သားသမီးတွေကြီးဖြစ်နေတယ်ဟေ့ထူဆန်းလိုက်တာဘုံဘုံတို့ကလည်းတချိန်တုန်းကမိဖသားသမီးတော်စားဘူးတဲ့ပုဂ္ဂိုလ်တို့ကိုတရားဟောနေရသူတို့ဘလောက်ပြောကျွင်စရာကောင်းတယ်လေတဝူးတယောက်လေးလာပြီးတော့ထိုင်နေရတာမဟုတ်ဘူးတစိမ့်တွေကိုတရားဟောနေရတာမဟုတ်ဘူးအလုံးကိုမိသားစုတွေစုပြီးတော့မိသားစုတရားစခန်းဖြစ်သွားပြီမိသားစုတရားစခန်းပဲဟောအလုံးတို့တရားဝါများကျမ်းမာလို့ရှင်းတာကြပါစေအတိတ်ဘဝတုန်းကမိဖသားသမီးများဒေါသခဲကြကုန်သောအာလုံသောပုဂ္ဂိုလ်တ attva များကျမ်းမာလို့ရှင်းသာကြပါစေမြင်အမမြင်အကျမ်းမာလို့ရှင်းသာကြပါစေစိတ်ကလေးကိုသိချာတဲ့နှလုံးသွင်းကြည့်နောက်တစ်ချက်ကကိုရှင်းစာတဲ့စိတ်ကိုဘလောက်တောင်ကျမ်းမာရှင်းတာခြင်းပါတလေဆိုတာကြည့်လိုက်အကောင်းဆုံးဟူသမျှအလုံးကိုရခြင်းတွေဖြစ်ခြင်းတွေဒုက္ခဆိုတည်တည်လေးလောက်တောင်မလိုခြင်းဘူးအဲ့ဒီလိုပဲကျန်တဲ့ကျန်တဲ့ကိုယ့်ရဲ့မိဖသားသမီးတွေဟာလည်းပဲကောင်းတာဆိုအကုန်လို့ကျင်တာနော်ကျမ်းမှချမ်းသာခြင်းကိုကိုလို့ကျင်တယ်လို့သူတို့လည်းလို့ကျင်တယ်ကိုဖြစ်ကျင်တယ်လို့သူတို့လည်းကောင်းတာတွေကြီးပဲဖြစ်ကျင်နေဒါဖြင့်တစ်ချိန်တုန်းကမိဖသားသမီးဒေါသခဲကြကုန်သောဝိသေသနာတရှိကျမ်းမာရှင်းတာခြင်းကိုအလိုရှိကြကုန်သောဒုတိယဝိသေသနာတရှိအာလုံသောသာသမိမိဖတွေကျမ်းမာကြပါစေရှင်းတာကြပါစေတနည်းအားဖြင့်အာလုံသောတတ္တဝါတွေကျမ်းမာလို့ရှင်းတာကြပါစေတရားထုတရားမြတ်သိမြင်နိုင်ကြပါစေလို့သေချာလေးအာယုံပြုမြတ်တာပို့ဆိုင်ကလေးကိုလန်းလန်းဆန်းဆန်းထပ်ပြီးတော့တရားလေးနှလုံးသွင်းကြည့်ဆိုင်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့တရားလေးနှလုံးသွင်းကြည့်ပါ
ဒါဖြင့်ယခုဘုံဘုံတို့ဆက်လက်ပြီးတော့ဝိပဿနာတရားများအနေငယ်နှလုံးသွင်းကြမယ်။ယခုယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုကြည့်လိုက်။ကိုယ်လုံးသည်ဖြစ်စေမလုံးသည်ဖြစ်စေသဘာဝတရားတွေကသူ့လုံးသူလုံးနေကြတယ်။နာဂလေအတန်ကိုကြားလိုက်တိလိုက်လုံးနေတာပဲ။နာဂအတန်ကိုကြားဖို့အတွက်ဟေ့နာကြီးရဲ့ကြားပါတော့လို့လည်းပြောဖို့မလို့တိတဲ့စိတ်ကလေးကိုလည်းဟေ့စိတ်ရဲ့ထွက်တော့ကွာနာဂကြားနေပြီတော့တခွန်းမှပြောဖို့မလို့ကြားလိုက်တိလိုက်မြင်ရင်လည်းမြင်လိုက်တိလိုက်ပဲတွေးရင်လည်းတွေးလိုက်တိလိုက်နောက်ခန္ဓာကိုယ်ကဖြေတဲ့ရှင်နေတွန်ကန်တာတွေနာကျင်တာတွေဒါတွေလေးရှိနေလိမ့်ပြီးတော့အဲ့ဒါကိုလိုက်လိုက်သိနေမယ်ဒါဖြင့်ယောဂီတို့အဲ့ဒါတွေဖြစ်ဖို့အတွက်ယောဂီတို့ရဲ့လုံလပယောဂမပါရဘဲနဲ့ဟောကောင်းတယ်သူ့လုံသူလုံနေတယ်ရှင်လေးပေါင်းသူကိုဖြောက်ပြီးတော့အဲ့ဒါလေးကိုအာယုံဆက်ရှင်လေးပေါင်းသူကိုဖြောက်ပြီးတော့အဲ့ဒါလေးကိုအာယုံဆိုင်ကြာလိုက်သီလိုက်တွေးလိုက်သီလိုက်အေးလိုက်သီလိုက်တွန်းကန်လိုက်သီလိုက်နာကျင်လိုက်သီလိုက်သီဖို့လေကိုယ့်ရဲ့လုံလပယောဂမလို့နာကျင်ဖို့ကြားဖို့တွေးဖို့လေမိမိရဲ့လုံလပယောဂမလို့ဘယ်လိုမလဲတဲ့သဘာဝတရားတွေသူ့အလုပ်သူလုံဆောင်နေကြတာလေသဘာဝတရားတွေသူ့အလုပ်သူလုံဆောင်နေကြတာတဲ့သဘာဝတရားတွေသူ့အလုပ်သူလုံဆောင်နေကြတာသူ့ကိစ္စသူဆောင်ရွက်နေကြတာသဘာဝတရားများသူ့အလုပ်သူလုံနေကြတယ်သူ့ကိစ္စသူဆောင်ရွက်နေကြတယ်သဘာဝတရားများသူ့လုံသူလုံဆောင်လို့သူကိစ္စသူဆောင်ရွက်နေကြပါ၏
တဘာဝတရားများသူအလောက်သူလောက်ဆောင်နေကြပါ၏အဲ့ဒီတဘာဝတရားတွေစုပေါင်းပြီးတော့တည်နေတဲ့အရာကိုခန္ဓာလို့ပြောတာပဲတဘာဝတရားများစုပေါင်းထားတဲ့စုအပေါင်းကိုခန္ဓာလို့ပြောတာပါပဲအဲ့ဒီတဘာဝတရားတို့ကိုကိုယ်တဘောကိုယ်အလိုဖြင့်တစ်ခုမှပြုပြင်ပြောဆိုတမ်းမြည်လို့မရတဲ့အတွဲကြောင့်အနန္တဒါဖြင့်ယောဂီတို့ကအနတ္တအနတ္တလို့အိုနေဖို့တို့မဟုတ်ဘူးဒီတဘာဝတရားတွေသူ့လို့သူလုံနေတယ်ငါ့တဘောငါ့အလိုတိုင်းတွေတခုမှလုံလို့မရပါယောလာလို့ဒီလိုပဲသဘောပေါက်ရပါမယ်ပြီးတော့ဒီတဘာဝတရားတွေဟာဘလောက်ပဲဘာတွေပဲလုံလို့တခဏမှယောလာဆိုတာယောဂီတို့သဘောပေါက်ရမယ်ဘာတွေပဲလှုပ်လို့ဘာဘလို့ပဲလှုပ်လို့တခဏပဲတခဏလေးပါပဲတဲ့တခဏလေးပဲခန္ဓာကိုယ်ကြီးကလေးပဲဒီတိုင်းတည်နေတာမဟုတ်ဘူးစက္ကန့်တိုင်းမှာပြောင်းနေတယ်အိုမင်းနေတယ်ဆွေးမြေ့နေတယ်မြင်သည်များကြားသည်များလည်းပဲမျက်စိထဲမှာနားထဲမှာဘာမှမကြံဘူးတဲ့တည်နေတဲ့စိတ်ကလေးကလည်းတည်တုံးတခဏပဲတဲ့အာလုံးဟာအရှင်တန်ရင်အရှင်တန်ဆိုတာအကြာကြီးတော့မဟုတ်ပါဘူးအာလုံးဟာတခဏအတွင်းမှာအာလုံးပျောက်ကွယ်သွားကြတယ်နောက်ကကံအထောက်ပံ့တဏံတောက်အထောက်ပံ့ရှိလို့ပြန်ဖြစ်တယ်ပြန်ပြက်တယ်ပေါ့အပြင်ယောဂီတို့ကသဘာဝတရားကိုတည်ပြီးတော့အဲ့ဒီရဲ့အနိစ္စကိုသို့၎င်းအာစိတ်ပြီးတော့ရှုဓမ္မမဟုတ်အနန္တကိုသို့၎င်းအာစိတ်ပြီးတော့ရှုဓမ္မမဟုတ်ဒုက္ခသဘောကိုလည်းအာစိတ်ကြည့်လို့ရတယ်။အိုးခန္ဓာမျက်လုံးနဲ့မြင်သမျှဘာမှလည်းအဖတ်မတင်ဘာမှလည်းမထူးပေမဲ့မြင်နေရကြားနေရတယ်ဒုက္ခပါယောလားလို့ဒီ၃ပါးထိကတပါးပါးကိုအားစိတ်ပြီးတော့ရှုမှတ်လို့ရတယ
အပြင်ယောဂီရောဂါစင်ကြံကမ္မထံအချိန်မှာလေးပဲကိုယ့်ရဲ့တရားကိုစူးစူးစိတ်စိတ်အာယုံစိတ်ပြီးတော့မြင်တိုင်းကြားတိုင်းတွေ့ထိတိုင်းတွေ့တော်တိုင်းအဲ့ဒီလေးဌာနကယုံနာနေဖြစ်နေတယ်အဲ့ဒီယုံနာတို့ကိုကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကြည့်ရမယ်အဲ့ဒီယုံနာတို့ရဲ့အနိစ္စသို့မဟုတ်ဒုက္ခသို့မဟုတ်အနန္တဒီသုံးလုံးထဲကတစ်လုံးလုံးကိုအားစိတ်ပြီးတော့ကြည်ရှုရှုမှတ်ပွားများအားထုတ်နေကြရပါမယ်ဘုံတော်9နာရီမှာပြန်လည်ဆက်တင်မှာဖြစ်ပါတယ်